ဒီနေ့မို့အပြင်သွားမှာဖြစ်ပါတယ်တငယ်ချင်းနဲ့သွားတွေ့မှာဆိုတော့အင်ဂျီတူဝတ်ကြရအောင်ဖိလေးအေးဝတ်ပါမယ်စီဝတ်ပါမယ်ကဲအင်ဂျီဝတ်လိုက်ပါပြီရှင်ကဲပြီးတော့မို့လို့ဖိနဲ့စီးပါမယ်ပုံမှန်ဆိုရင်မို့ကလောကသပင်းကလောက back hair တွေဖြစ်နေတဲ့နေမျိုးမှာဆိုလို့ရှိရင်မို့ကဆိုင်သွားပြီးတော့ခေါင်းလျှော်ရဲဒါပေမဲ့ I'm already late ဖြစ်နေရဲ့အရန်နောက်ကျနေပြီလက်ခန်းကြီးအောင်နည်းပြန်ဆိုးလိုက်အောင်မယ်ဒီလိုမျိုးနေ့မျိုးမှာဆိုလို့ရှိရင်မိုးအမြဲတမ်းကဒီလိုမျိုး dry shampoo သုံးမယ်ပေါ့ဘာလို့ဆိုအမြဲတမ်းခေါင်းကနာမလျှော်သေးခုမိုးကသပင်းညက်လိုက်ပြီပေါ့နော်ဒါပေမဲ့သပင်းကလုံးဝမကြီးကပ်ပြီးတော့ပြားနေရလုံးဝ volume is none ဖြစ်နေတယ် volume လုံးဝမရှိဘူးဖြစ်နေတော့နော်အဲ့ဒါမျိုးမိုးမှာသုံးမယ်ဒီလိုမျိုးdry shampoo သုံးတဲ့အခါကျရင်မိုးတို့20 cm လောက် at least မိုးတို့ခွာပြီးတော့မှဖြန်းရမယ်ပေါ့နော်ဟဲ့လားမိုးတဘောကြလေဒီ Blinko ရဲ့ dry shampoo ကလေအဖြူအမှုန်တွေလုံးဝမကြမ်းပါဘူးဒီမျိုးသွားမယ်ပြီးတော့လုံးဝ liquid လေးကိုဖြန်းလိုက်တယ်လို့ပဲဥယျာဉ်ပြားကိုဖြန်းပေးရပါတယ်ဟိုကပြီးတော့ဒီထိတ်ဟိုဒီထိတ်ကိုမိုးက volume ထူတဲ့ပြအတွက်ရှိတ်ကမယ်နော်မတော့ငယ်ရှိတ်ကမယ်ပြီးရင်ခေါင်းကို massage လုပ်ပေးရမယ် volume ကချက်ချင်းထူလာတွေ့လားလုံးဝ volume ပုံမှန် dry shampoo ရေဆိုလို့ရှိရင်မို့လို့သုံးပြီးွားရင်လေအပြူအမုံနေရလေဒီလိုအမဲဝတ်ထားလေအမဲမှာလေ everywhere ပဲသူကလုံးဝအနက်လေးကလေအရန်ကောင်းတယ်ချာမကြည့်ဗမာလဲအဖြူမုံဗမာလဲအဖြူမုံဘလို့ထုတ်ထားလဲတော့မသိဘူးပေါ့နော်ပြီးတော့မှမိုးရဲ့ဒီနည်းပညာလေးနဲ့ပါရှင်းပြမယ်တော်ကြီးမိုက်တာပါရောလို့မိုးတော်ကြီးမိုက်တာချာမချာသုံးပြီးရတယ်တို့မနှိပ်ပေးလိုက်ရင် volume လေးကထူသွားပြီခေါင်းကလေစီးကက်ကလုံးဝမဖြစ်ဘူးပေါ့နော်ဘိုးတို့โอเคဒီလောက်ဆိုရပြီချစ်ကို volume ကြ โอเคကောင်းပြီမယ်သူကဟိုလိုမျိုးစီးကက်ကက်ကြီးနဲ့လေဒီလားဒီပေါင်ဒါလိမ့်ထားသူလိုမျိုးစီးကက်ကက်ကြီးလည်းမဖြစ်စေဘူးတွတ်ကလေးပဲရတော့ပေါ့တွတ်ကလေးပဲဟာချာတော့တွတ်ကလေးစပင်းအစီကိုမေးဗမာလဲမိုးရဲ့စပင်းကအစီမရှိတော့ပါဘူးအရန်ကိုလှသွားပါပြီရှင်ချမ်းဟာကြည့်ပါဦးရောမိုးအစီဗမာလဲအစီ volume ကိုမေးလိုက်တော့ခုနာစပင်းနဲ့လုံးဝကိုစိုင်မှာခေါင်းလျှော်ပြီးမိုးပုံသွင်းထားတယ်လို့ဖြစ်သွားပြီတော့ဗမာလဲစီသူရဲ့ packaging လေးကအရန်ကိုချစ်ဖို့ကောင်းတယ်ပြီးတော့လေသူ့မှာကဒီက keratin က2မျိုးပါရတော့ဘူးတော်ရိုးရိုး keratin ရဲ့ hydrolyze လုပ်ထားတဲ့ keratin 2မျိုးပါတော့အစီလဲစုပ်ယူနိုင်တဲ့အပြင်ကိုသပင်ခက်ခဲမကြရမယ်နုနည်းနည်းလေးနဲ့တွတ်ကလေးကြံခဲ့တဲ့ effect ပါပေးတာလေကိုရဲ့ dry shampoo လေးကိုသုံးမယ်ဆိုလို့ရှိရင်မသုံးခင်မှာဒီစားလေးစိတ်ပေးရပါမယ်သူတို့ရှိပြီးတော့မှဖြန်းရမှာဖြန်းတဲ့ခါကျရင်20 cm အကွာလောက်ကနေမို့လို့ဖြန်းပေးရမှာပဲအရင်လည်းမဝင်းနဲ့အရင်လက်ကပ်မဖြန်းနဲ့နော်ဖြန်းပေးရပါမယ်သူ့မှာကပြီးတော့ nano powder technology ပါသေးတယ်အဲ့ဒါဘာလဲဆိုတော့အများစုဒီ dry shampoo တွေမှာလိုမျိုးကတော့အဖြူမှုခက်ခဲတွေဥယျာဉ်တွေမှာတော့မကြံခဲ့စီဘူးလောကအမြင်လေးကမှုံလေးနဲ့သပင်သားလေးမှာနူးညံ့စွာသူကဖြန့်ကျက်သွားစီတဲ့ technology ကိုသုံးထားတာဖြစ်ပါတယ်ဒီသူ့ရဲ့ powder particles ကအရန်သေးရဲ့အတွက် more ready hair follicles တွေကိုမပိတ်စေဘူးနောက်တစ်ပြတွေ့ရကွာဒီ dry shampoo တို့ကများသွားလို့ရှိရင်ဒီ hair follicles တွေကိုပိတ်တယ်အဲ့တော့သပင်ကျွတ်တယ်သပင်အတွက်မကောင်းဘူးလို့တွေးကြရကွာသူ့မှာကဒီ powder particle ကအရန်မှုံနေအရန်သေးငယ်တဲ့အတွက် hair follicles ကိုမပိတ်စေပါဘူးသူ့မှာကလေမို့87% ethanol quick ဒီ dry technology သုံးထားတာအဲ့အတွက်မို့သုံးပြီးစီဆူနေတာစီးကက်နေရမရှိဘဲနဲ့ခဏလေးခြောက်သွားပြီးတော့သပင်လေးတွတ်ကလေးကြံခဲ့မှာဖြစ်ပါတယ်ရှင်ပြီးတော့သူ့ရဲ့နန်းကားကြတော့မို့ grapefruit သီးသိရမလားအဲ့ grapefruit သီးကလတ်ဆက်ရတဲ့အနံ့မျိုးထည့်ထားတာအလုံးက fresh ဖြစ်ပြီးတော့မှအဲ့လို citrus ဖြစ်လေးပေါ့နော်ချိုးချင်းနဲ့လေးဆိုခေါင်းလေးကမှုလေးနဲ့လန်းဆန်းလေးကြံခဲ့မဲ့အနံ့လေးကိုသုံးထားတာဆိုတော့အနံ့ကလည်းတော်အဆင်ပြေရွှေမွေးနဲ့ပေါင်တာနဲ့မကြိုက်တဲ့လူတွေဆိုရင်တော့အရင်အဆင်ပြေပါတယ်။ကောင်လေးရဲ့မူရင်းဈေးက4800တကူဒါပေမဲ့အခု Olivet ဈေးပေါ့နော်အရင်ဦးဆုံးဝယ်မဲ့ဈေးကြတော့မို့လို့3800နဲ့ရမယ်။အဲ့ဒါကလေမို့လို့ဒီမိုးဆို Safari ပေါ့နော်ဒီ iOS ကိုင် Safari ကတော့ Android သမားကြတော့လေမို့လို့ဒီChrome နဲ့မှာဝင်ပြီးတော့မှဒီ
blingo.app ပေါ့ blingo.shop beauty products อ่ะပေါ်လိမ့်မယ်အဲ့ဒါလေးကိုနှိပ်ပြီးတော့ဝင်ပြီးတော့အဲ့ဒီ website ထဲမှာလည်းမို့လို့မှာယူအားပေးလို့ရပါတယ်เนาะ website ထဲမှာဆိုလို့ရှိရင်သူကလေအကုန်ရှိပါတယ်ဒီမှာသူရဲ့နှကန်းတွေလည်းရှိရယ်ဒီ dry shampoo ရှိမယ်အခြားတော့ဒီပစ္စည်းလေးလည်းရှိရယ်ပေါ့เนาะ eyeliner လေးလည်းရှိရယ်ဒါလည်းကိုကမှာယူလို့ရဒီ website ထဲမှာလဲဆိုတော့အဆင်ပြေတယ်အဲ့တော့ Olipet ဈေးလေးနဲ့မိုးတို့က3800 1000တက်တာတော့အရေးတက်တာလေเนาะဆိုတော့မိုးကတော့အရင်အဆင်ပြေတယ်တော်အဆင်ပြေရအဆင်ပြေရတဲ့ပို့ highly recommend လုပ်တဲ့တစ်ခုပဲsite အသေးလေးမိုးထပ်ထုတ်စီချင်ပါတယ်ဘာလို့လဲဆိုတော့ဒီလောက်တေးလေးကြတော့ပတ်ဆက်အေးထဲပါလို့ရတယ်နော်မိုးတို့ကြတော့ဒီဘူးကြီးတယ်ဘာလို့အဆင်ပြေဘူးပြင်နေပါတော့လို့စပင်းစီးလာလို့ရှိရင်3စက္ကန့်အတွင်းကို तू ကစပင်းကိုပုံသွင်းတယ်လို့ပဲ volume up တာခါကြောင့်ဟိုဘူးသေးလေးရှိမယ်ဆိုရင်အဆင်ပြေကွာပြေသွား3စက္ကန့်ပဲလို့ပဲလေနော်ဆိုတော့တေးလေးထပ်ထုတ်ပေးပါလို့မိုးကလင်ကိုပြောချင်တယ် I love it so much ပါအဲ့တော့မိုးကိုပြင်သွားလိုက်ပါဦးရှင်ဒီအိတ်ရယ်ဘယ်အိတ်အဆင်ပြေလဲဘယ်အိတ်အဆင်ပြေလဲဒီအိတ်စင်ပြေမယ်ကွနော်ဒီကတော့နည်းနည်းလေးရှိပါโอเคโอ้ညမှန်တက်မယ်ခေခဒါခေဘာလို့မလဲတကယ်စင်းနဲ့အသားကင်သွားစားမှာဖြစ်ပါတယ်စင်ပြေလိုက်ရတော့ကဲဆိုလို့ရှင်တော့အပြင်သွားပြီးတော့မူစားလိုက်ပါဦးမယ်ရှင်နောက်တဲ့ vlog စီမှာတွေ့ပါမယ်တာ bye